တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ။ Animas Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Kaiju No. 8ရဲ့ Episode 1မှာဖြစ်ပါရစေ။ဇန်နဝါရီအစမှာတော့ဂျပန်နိုင်ငံ Yokohama မြို့ရဲ့ Kanagawa နယ်မြေမှာ Kaiju လို့ခေါ်တဲ့ Aoyama Kurawa ကြီးတကောင်ကချုပ်တဲ့ပေါ်လာခဲ့ပြီး3ပေးချက်တွေကြောင့်လူတွေလည်းဘေးကင်းရစီကိုပြောင်းရွှေ့နေကြကကာကွယ်ရေးအဆောင်တစ်ဖက်တွေရောက်လာပြီးလေကြောင်းကနေတိုက်ခိုက်ကြတယ်။အဲ့နေရာကိုဘယ်အဖွဲ့ကလာမှာလဲယိုကိုဟာမမအဖွဲ့သုံးရှိရလေအဲ့နေရာကိုရဟန်းကျင်နဲ့ဆော်လီတပူရောက်လာခဲ့ကသူ့ရဲ့အဖွဲ့သားတွေနဲ့ပူပေါင်းတိုက်ခိုက်မှုကြောင့်ခန်းကျူတကောင်လည်းပောက်ကွဲပြီးလစ်သွားခဲ့တယ်နောက်တနေ့မှာတော့ဟီပန်နိုကဖ်ကာလို့ခေါ်တဲ့ခါကျူရှင်လင်းရဲ့ဖွဲ့ဝင်တယောက်ကဝေါနေရာအနောက်မှာပြန့်ကျဲနေတာပဲဒါဆိုရင်တော့အိုဒီဆင်ရတော့မှာပဲကဲခေါင်းကြီးတို့လုပ်ငန်းစကြတာပေါ့လူတွေကိုရှောက်လာတော့အောင်ပွဲရဲ့အမှတ်တုံးတစ်ဖွဲ့ကိုဂုံပြူနေတဲ့လူတန်းရှိကြီးဘေးကနေဖြတ်သွားခဲ့ကရှင်လင်းရဲ့ဖွဲ့ဝင်တွေလည်းခါကျူတေကောင်ကိုစတင်ရှင်လင်းနေခဲ့ကြတယ်ဒီပိုင်းကအစီများလို့ဖြတ်ရခတ်တယ်လွှတ်ဆက်ယူလာခဲ့စမ်းဟဲ့အောင်အဲ့ပိုင်းကယူလို့မရသေးဘူးဟာပေါက်ထွက်လာတဲ့အဆင့်ကြီးတွေကြောင့်ထိသွားခဲ့ပြီးစိတ်မပူနဲ့ငါလည်းသလိုဖြစ်ပူတယ်အလုံသမားကျော်ကြီးတောင်းဖို့မမေ့နဲ့နော်ဒီတခါခိုင်ချူကောင်ကအတွင်းပိုင်းကိုဖြတ်ဖို့ခတ်တယ်။ဒါကြီးကိုတပတ်ထဲနဲ့ဘလို့ရှင်းရမှာလဲကွာ။ကဖ်ကမင်းလုံးဝမနေရပြောင်းသွားပြီ။ဘယ်နေရလဲ။အတွင်းပိုင်းကိုလေမလုတ်ချင်ဘူးဗျာ။အတွင်းပိုင်းအလုတ်ကအလောက်တော်ခက်ခဲလို့လား။မင်းရဲ့ခန္ဓာကိုယ်မှာဘာရီပါလဲဆိုတာကိုတွေးကြည့်ရင်သိနိုင်တာပေါ့။အဲအပိုင်းမှာတာဝန်ကျတဲ့ရက်တွေဆိုရင်အစားတော်စားမဝင်ဘူး။ညာဘက်ပြန်ရောက်တော့မောလိုက်တာကွာ။အနမ်းတွေနှာခေါင်းထဲမှာစွဲနေတုံးပဲ။တရင်ထဲမှာတော့အမှတ်သုံးတက်ဖွဲ့ရဲ့ခေါင်းဆောင်အာရှီရိုမီနာရဲ့အစွမ်းကအမခန့်ပဲ။အသက်28နှစ်နဲ့ခေါင်းဆောင်ဖြစ်လာုံနဲ့မကဘဲနဲ့ခိုင်ချူအကောင့်တရားကျော်ကိုတောင်ရှင်းလင်းနိုင်ခဲ့တယ်။ကဖ်ကာကလေးပေါ်တုန်းကအာရှီရုံနဲ့ဆောင်ခဲ့ပြီးခိုင်ချူကောင်တွေကိုအတူရှင်းမှုခရီးပေးခဲ့တာကိုပြန်တွေးမိသွားကငါကဘာဖြစ်လို့ရှင်းလင်းရေးအပိုင်းကိုရောက်နေတာလဲ။အဲအလုပ်လဲလူတွေကိုကူညီတာပဲမဟုတ်ဘူးလား။ကိုကြိုက်တယ်လို့နေလို့ရတာပဲလေ။အလားဆိုရင်တော့တော်ပြီပေါ့။နောက်တနေ့မှာတော့ကဖ်ကာလည်းအလုပ်ကိုရောက်လာခဲ့ပြီးအလုံးမောင်းနေပါ။အေးဟဲ့အောင်လာအောင်။သူကဒီနေ့မှအသက်ရောက်လာတဲ့အလုပ်တင်ရီနိုအီချီကာဝါ။အစကတော့ကောက်ကွင်တစ်ဖက်ဝင်လုံးမလို့ဆိုပဲ။သူလည်းမင်းလိုပဲလေ။အခုတော့လက်လျှော့လိုက်ပြီဆိုပေမဲ့ငါတို့အဖွဲ့မှာတော့ဆရာကြီးဖြစ်နေပြီ။ဘာလို့လျှော့လိုက်တာလဲ။ငါစူးစမ်းခဲ့ပြီးပြီလေ။မင်းလည်းအရွယ်ရောက်လာရင်နားလည်းလိမ့်မယ်။ငါတော့လည်းမလျှော့နိုင်ဘူး။အဲ့လိုအတွေ့မျိုးကိုနားမလည်ပေးနိုင်ဘူး။ခွင့်ပြုပါအောင်။ဟမ်ဒီကောင်ကဘာလားဟာ။ဂျူနီယာရှင်းမာနဲ့ဆောက်ချက်ကွဲနေပြီ။လက်လျှော့မိလာကအဲ့လောက်တော့ဆိုးလို့လားဟာ။ကဖ်ကာရိုးအဖွဲ့လေကျွန်တဲ့စိတ်ပိုင်းတွေကိုဆက်ပြီးရှင်းလင်းနေကြကလူသစ်ကဦးတွင်းပိုင်းကိုသွားရမယ်ဟာပျော်လိုက်တာကဖ်ကာမင်းလည်းပါတယ်နော်ဟမ်ရက်ဆက်ဖြစ်နေပြီဟာမင်းကအဲ့ဒီပိုင်းကိုကျွမ်းတယ်လေစိုးလိုက်တာကျုံးပြီကွာနေလေခင်းနားချိန်ရောက်တော့ကဖ်ကာတို့လည်းအနံ့ကြောင့်ကွမ်းနေပြီမင်းရဲ့နေလေစာကထမင်းဘူးလားစားမဝင်ဘူးလေရောယူထားလိုက်ဗီတာမင် V နဲ့ဝင်လောက်တာစားထားမဟုတ်ရင်ညနေထိနေလို့ရမှာမဟုတ်ဘူးနှာပိတ်လည်းယူထားဒါတထားလိုက်ရင်နေလို့ကောင်းသွားလိမ့်မယ်ရှက်မနေနဲ့တက်ကြည့်စမ်းအတင်းလုံးနေပါလားဟာအဲ့တော့မတော်ဆက်ပြီးရှင်းလင်းနေကြကညနေရောက်တော့အီချီကာဝါကကျေစုပဲဒီနေ့ခမရကြောက်လုံးနိုင်ခဲ့တာဒါနဲ့ကောက်ကွယ်ရေးတပ်ဖွဲ့ရဲ့ဝင်ခွင့်ကန့်သတ်ချက်က33နှစ်အောက်ဖြစ်သွားပြီခမရလက်လျှော့ခဲ့တာလို့ပြောတော့က1နှစ်နေတလို့ပဲနော်ထားလိုက်ပါပြန်တော့မယ်ကျေစုတင်ပါတယ်မင်းကထင်လောက်မဆိုးပါဘူးဟမ်ဘာရီပြောနေတာလဲရုပ်ရက်မြကြီးထဲကနဲ့ခိုင်ကျူပေါ်လာပြီအီချီကာဝါကိုစားဖို့လုံတော့ကယ်ပေးလိုက်ရကဟဲ့အောင်ပြီးတော့ကောက်ကွယ်ရေးတပ်ဖွဲ့ကိုလည်းအကြောင်းကြားလိုက်နားထောင်စမ်းကောက်ကွယ်ရေးတပ်ဖွဲ့ထဲကိုဝင်ချင်ရင်ဒီမှမသေးစေနဲ့အီချီကာဝါလက်ထွက်ပြေးသွားခဲ့တယ်ကဖ်ကလည်းခိုင်ချူကောင်ကိုမျှခေါ်လိုက်ပြီခြေရောက်ကိုတိုက်ခိုက်ဖို့လုပ်ပေမဲ့သူပဲထိသွားခဲ့ကကဖ်ကရဲ့ခြေရောက်လည်းခိုင်ချူတက်နေလို့ကျူသွားခဲ့တယ်ခိုင်ချူကိုစောက်ဖို့လုပ်တော့အီချီကာဝါကရိုက်လိုက်ကအကြောင်းကြားထားလိုက်ပြီးငါကြောက်လို့ထွက်ပြေးနေရင်ဘယ်လိုလုပ်ကာကွယ်ရေးအဖွဲ့ဝင်ဖြစ်လာမှာလဲကဖ်ကလည်းအာတင်းပြန်တိုက်ခိုက်ဖို့လုပ်တော့ကာကွယ်ရေးအဖွဲ့ဝင်တွေကြောက်လာပြီးခိုင်ချူကိုရှက်တီးလဲလို့လက်သွားခဲ့တယ်ကဖ်ကလည်းအာရှီရိုမီနာနဲ့ပြန်တွေ့ရလို့အံ့ဩနေခဲ့ပြီးညဘက်စေယုံမှာတော့နေနေကပြန်ဆုံခဲ့တဲ့အာရှီရိုမီနာရဲ့အကြောင်းကိုပြန်တွေ့နေခဲ့ကမီနာကမိုက်လိုက်တာအကောင့်ကြီးကိုတော့ခဏလေးနဲ့ရှင်းလိုက်တာပဲ။သူမကငါမမီနိုင်တဲ့အဆင့်ကိုရောက်နေတာပဲ။စီနီယာလားလက်လိုက်တာကွာ။စီနီယာသားမကဲရင်ဒီနေ့ကျွန်တော်လစ်ပြီပဲ။ခင်ဗျားကကောက်ကွေးနဲ့ဖွဲ့တဲ့ကိုဝင်တဲ့နဲ့ချီစုပဲအီချီကာဝါလက်လျှော့တာကစိုးတယ်လို့ထင်ရပေမဲ့ကိုကိုကိုလိန်နေတာကမှပူဆိုးတာကွာ။ငါဆုံးဖြတ်လိုက်ပြီကွာ။ကောက်ကွေးနဲ့ဖွဲ့တဲ့ကိုဝင်လျှောက်တော့မယ်။ရုတ်တရက်ခကျူသားဘက်ကိုတွေ့လိုက်ရကအဲကောင်ကကဖ်ကိုင်းပစက်ထဲကိုဝင်သွားခဲ့တယ်ဟမ်ဘာဖြစ်တာလဲစီနီယာအီချီကာဝါထချီလိုက်တော့ခိုက်ကျူဖြစ်သွားတဲ့ကဖ်ကာကိုတွေးလိုက်ရကကဖ်ကာလည်းကိုကိုကိုပြန်မြင်ပြီးလန်သွားခဲ့တယ်ဟဲ့အောင်ငါပါကွာကဖ်ကာလေအဲ့နောက်ကိုတွေ့သွားတဲ့ဘိုးတော်ကြီးလည်းဖုန်းဆက်နေပြီးကာကွယ်ရေးတပ်ဖွဲ့ကိုခေါ်နေတာပဲအမြန်ပြေတော့စီနီယာစောက်ကျိုးနေကွာအဆုံးတစ်ချက်ရှုပ်ပေးခဲ့ကြလို့တကယ်ကျင်းတို့အလုံးကိုအထူးပဲကျူးတင်ရှိပါတယ်